UAB with you on your journey of life. 바멘 for international development body. အမျိုးအစားဖွံ့ဖြိုးမှုဌာနအဲ့ဒီကငွေကြေးထောက်ပံ့နေတဲ့လုပ်မယ်เนาะအဲ့ဒါကိုတို့ကျွန်တော်တို့ဖြစ်နိုင်ရည်စမ်းဖို့အတွက်ကိုနှစ်နှစ်အတွင်းဖြစ်နိုင်ရည် feasibility study ပေါ်တာပေါ့ဒီရာကြီးတွေနဲ့ပြည်စစ်တာတို့ဖြစ်နိုင်လားမဖြစ်နိုင်လားဆိုတာတွေကိုတို့ဒီညံ့နောက်ဘက်ကဖြစ်တဲ့ဟလာဒီစင်မဝဲတို့မင်းလာတို့တည့်ရက်တို့ မင်းတို့တို့အစိုးရတရားတို့နောက်တစ်ခါမြင့်စီတို့ကတို့မြို့ဝယ်ပါနတ်မောက်တို့အဲ့ဒီမျိုးနယ်တွေမှာစတတ်ဖို့တို့ကျွန်တော်တို့ခွင့်ပြုလိုက်တယ်เนาะသဘောတူလက်မှတ်ထိုးလိုက်တယ်အဲ့ဒီဥရောပကကုမ္ပဏီတွေပဲပေါင်းပြီးတော့လုပ်တယ်เนาะ